ဟုတ်ပြီနော်အဲ့ပါကက်စီကုတ်ကြီးမီးလောင်ကြောင်းကိုကြည့်တာက၄နိုင်ကျော်လောက်မှာသူတို့တိလိုက်ပြီးတော့ရက်ကကနေတယောက်တယောက်အပံပေးပြီးတော့လာကြပါမီးလောင်နေတဲ့ပါညာသူတို့စုပ်ဆော်လိုက်တဲ့အခါမှာကြက်ကကကြီးကြီးပဲထွက်လာပြီးတော့ဘီးတွေကိုဝိုင်းပြီးတော့ငိမ့်တက်ကြတယ်ပေါ့ဆိုတော့အဲ့ဒါကဘယ်လောက်မှဖြစ်လဲဆိုတော့၄နိုင်ကျော်ကျော်ပေါ့၄နိုင်နဲ့၄နိုင်ကျော်လောက်အဲ့ဒါဖြစ်မယ်ဖြစ်ပြီးတော့ဖြစ်တဲ့အချိန်မှာပဲတိတာနဲ့ရက်ကကကြီးကြီးတွေကဝိုင်းလာတယ်နောက်စံရမီကတက်တယ်လို့ရောက်လာတယ်။ကျလာပြီးတော့သူတို့ဝိုင်းဝန်းနေကြလိုက်ပေါ့ကျိုးနဲ့လုံးတယ်လေညုံညုံကိုပြီးတော့ပုံနဲ့ဟိုစပေါ်တော့ဒီနိုင်နဲ့ဒီနိုင်ခြားကြပါလားဖြစ်သွားတယ်ပေါ့။ဟောမထားဘူး။ဘယ်လိုဒီဟိုပြီးလာတော့ပေါ့နော်။ဒီငါးမိနစ်လောက်လောင်းပြီးတော့ရက်ကွက်ကအတိပြီးတော့ဝိုင်းပြီးတော့လောင်းပြီးလိုက်တာပေါ့။ Okay ရက်ကွက်ကရှုရဲလူတော့တွေးလိုက်တယ်။ဟို high jet နဲ့လာတာပေါ့နော်။ high jet နဲ့လာပြီးဖြစ်သွားတာဆင်းပြီးတော့အဲဒီမှာလည်းအဲ high jet နဲ့တော့ပြီးတော့ကျွန်တော်တို့ကဘယ်လိုဖြစ်တာလဲဆိုတော့ဒီအိမ်ကပေါ့နော်နေလေဦးမှာအဲ့ကျတဲ့ဆီကချက်ဟိုပြေးသွားတဲ့အချိန်မှာဖုံးဆိုပြီးတိုင်ချရဲသူပြစ်ပြီးတော့သူခက်ပြေးသွားတယ်ပေါ့နော်ဟုတ်အဲ့တော့မချိနိုင်ဘူးပေါ့နော်ဟုတ်မတိနိုင်ဘူးပေါ့မှောင်လည်းမှောင်နေဆိုတော့ဒီနိုင်မှာလေဟုတ်ဟုတ် LED ရုံးမှာ CCTV လေးလုံးအောင်တက်ထားရဲဆိုတဲ့အတွက်ကို LED ရုံးမဲ့ CCTV မှာတော့ပေါ်ပါလိမ့်မယ်ဟုတ်ဘယ်လိုပြစ်ဘယ်လိုလုံးလုံးပါဆိုတော့ပေါ့နော်ကျွန်တော်တို့ကကျတော့ရက်ကွက်ကကျတော့ဟိုဟာအိတ်မတိနိုင်ဘူးပေါ့ဒီမီးငိမ့်နိုင်ရပြားလေတိလိုက်တယ်ဗျာကျွန်တော်တို့ကလေဟုတ်ဟုတ်တယ်ဗျာဟုတ်ပြီးတော့လည်းရှိမှာရှိကျွန်တော်တို့ဒီဟိုရေပိုက်နဲ့ရေငင်းကိုလုပ်တဲ့အခါမှာရေမလာဘူးဗျာဒါကြောင့်မို့လို့ဒီပစီလူရဲ့ကျွန်တော်တို့ရေပုံးကြီးရဲ့ဟိုယူပြီးတော့လည်းလောင်းပြီးလိုက်ရပါတယ်ဗျာဟုတ်ကျွန်တော်တို့၄နာရီ25လောက်မှာစပြီးတော့တည်တာပေါ့နော်ကျွန်တော်ဟိုဟုတ်၄နာရီပဲလေ၄နာရီ25လောက်ကြာမှငင်းသွားတယ်ဗျာပြီးတော့မီးသက်အရင်ရောက်လာဗျာမီးသက်အရင်ရောက်လာဒီမီးသက်ကားနဲ့ရောက်လာတာမဟုတ်ပါဘူးဗျာသူအုတ်ချုပ်ရေးအရင်လိုပြောပါတယ်ကျွန်တော်မီးကြည့်ရတယ်မီးသက်ကားရေလည်းမပါပါဘူးလားလို့ပြောတော့သူကအာအခုရေချင်းနဲ့လာကြည့်ရပါတော့ပြီးတော့မှရေရရောက်လာတယ်ဗျာဟုတ်အဲကျွန်တော်မိငိမ့်ခုလုပ်တဲ့အချိန်မှာရေပိုက်ခေါင်းကိုပြလိုက်တဲ့အချိန်မှာရေမလာဘူးခင်ဗျာဟုတ်တိတာတယ်တုံးပါလေဟုတ်ဟုတ်ကဲ့ပါဘူးဟုတ်ကျေးဇူးပါတယ်ကိုအေးရှိမှကြောဟိုကားကြီးစီဖို့ဟုတ်ကားကြီးစီဖို့ရေပိုက်ခေါင်းနေပါတော့ကျွန်တော်တို့ဟိုထားရတဲ့အေးရှိမှလေဟုတ်ပြီးတော့ကျွန်တော်တို့ရေပိုက်နဲ့လည်းဆွေးလို့ရမယ်ဆိုရေပိုက်ခေါင်းနဲ့တော့ရေမလာဘူးဗျာဟုတ်မိသက်စီဖို့လေးပဲဟုတ်ပြီးတဲ့စီဖို့ပဲရှိတယ်လို့သာတော်ကံကောင်းသွားတာပြောက်ဟုတ်ကဲ့ဟုတ်ပြီးတော့ဟိုဥစားအိမ်နာကျတော့နမ်မာတန်းဆိုတော့ဈေးသွားဈေးလာရတယ်ဒီနိုင်ဆိုတော့ဈေးထွက်တယ်ဆိုတော့လေဟိုမြင်တော့တိလောက်ပေါ့တကယ်လို့သာရက်ွက်တင်မှဆိုတော့မတိလောက်ဘူးဗျာသူတို့တော်တော်များများတိလောက်တယ်ပြီးတော့အိမ်ဟိုဒီဇယ်ပလင်းနဲ့ပြစ်လိုက်တဲ့အတွက်ကိုဒီဇယ်ပလင်းကွဲပြီးတော့ဒီဇယ်ကအိမ်ဂျုံရဲ့အောက်ထဲဝင်သွားတာပေါ့နော်တကားအောက်ထဲဝင်သွားပြီးတော့ဂျုံရဲ့အိမ်မှာဟိုဒီဇယ်ကွက်နဲ့ပြီးလောက်တယ်ပေါ့နော်ဒါမှလည်းကျွန်တော်တို့ချိန်ကျင်းနိုင်တယ်ဗျာဟုတ်ကဲ့ဒီကြည့်ရင်လည်းဒီဇယ်နဲ့တော့ဟုတ်ပါဘူးဗျာ။ဒါပါကြီးတော့ပစ္စည်းတွေဆုံးရှုံးတာတွေကတော့စိတ်တော်ဆုံးရှုံးတကားတွေကတော့ကျွန်တော်တို့ချက်လိုက်ရတာပေါ့ဗျာ။တကားတွေကတော့မိသားအဖို့တွေကခြံတွေကိုတကားတွေချက်ပြီးတော့ဝင်လိုက်တယ်။အပေါဝါကြီးကတံပါကြတကားကိုလည်းသူတို့ချက်ဝင်လိုက်ရတယ်။အဲ့တော့အပြင်ကတော့ဓာတ်ကြီးနဲ့ဒီလိုပက်ပြီးတော့မိကွင်းပစ်ပြီးတော့တိုးတယ်ပေါ့။အဲ့တော့တကမကြီးမှာတော့ဒီမီးဟတ်တာပေါ့နော်တကမကြီးမှာမီးဟတ်တယ်အထဲအထိမီးရဝင်ကြောင်းတယ်အထဲမှာဆိုရင်ကျွန်တော်တို့အဲ့ဒီတစ်သားတကမကြီးကနေအထဲကိုအဝင်ဝပေါ့အထဲကိုဝင်တဲ့အဝင်ဝမှာကျွန်တော်တို့ဒီထိုင်းကိုကလုံးမီးကျွန်းသွားတယ်နောက်ပြီးတော့ဟိုဘေးမှာကာထားတဲ့တစ်သားပြားတွေမီးလောင်နောက်ပြီးလို့ရှိရင်ကျွန်တော်တို့ဒီမော်တာကလုံးတကားပေါ်ပါကမော်တာတစ်လုံးနဲ့ပြီးတော့သွားတယ်အဲ့တော့ဆိုးရှုံးနိုင်အနေနဲ့ပြောရရင်တော့အဲ့ဒီမော်တာတစ်လုံးပြီးတော့ခံရတယ်နောက်ပြီးတော့ဒီအတွင်းတကမာကြီးပေါ့စစ်သားတကမာကြီးအဝင်ကကျွန်တော်တို့ဟိုကပေါ့ဗျာအဖွဲ့ရုံအတွင်းပေါ့နော်ဒီမှာအတွင်းအပေါ့ဝါမှာချထားတယ်အဲ့ဒီကျွန်တော်တို့ထိုင်ကုန်တစ်လုံးဆိုးရှုံးနဲ့ပြီးတော့ခံရတယ်ပေါ့နော်အဲ့ဒီအနာကစစ်သားကြားတွေမှာမီးဖတ်ထားတာလည်းရှိတယ်မီးလောင်ထားတာ။အကကကျွန်တော်တို့9နိုင်ကျော်လောက်ရောက်တော့ပဟန်းကရက်တက်ဖို့နဲ့လည်းတွေ့ရအောင်။ဒါနဲ့ပတ်သက်လို့ဆောင်ရွက်မလဲသူတို့ကမီးတယ်ကျွန်တော်တို့ကတော့ဒါကတော့လုံးလုံးရတယ်ရက်တက်ခံတော့ဒီမီးလောင်လာနဲ့ပတ်သက်လို့ကျွန်တော်တို့တန်ရမှာပေါ့လို့သူတို့ကဒီလိုပဲပြောတယ်။အဲ့တော့အခုလည်းပဲကျွန်တော်တို့မကြခင်မှာရက်တက်ခံကိုသွားပြီးတော့ကျွန်တော်တို့ယုံ
မိရှုကားတာနဲ့ပတ်သက်လို့တော့တွားပြီးတော့တိုင်မှုတွေတော့ကျွန်တော်တို့ပြည်စင်းနေပါတယ်